အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်စောရဲ့ခုနှစ်သားသမီးရောက်တဲ့တစ်ပတ်စာတဲတော်ဘီရင်ဟောစန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစန်းကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသင်္ကာ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်တင်များဟောစန်းများအမျက်နှာစင်နိုင်ရန်အတွက်လည်း like ရန် share လေးလည်းလုပ်ပေးသွားကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရာပေါင်းစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့ဟောစန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာ73ရက်4လ7ရက်ဆုံးတနင်္ဂနွေသားပြီးများ6ရက်5လ2023ကနေပြီးတော့12ရက်5လ2023အထိတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာဆူကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမေဖတ်ကြပေးမှာဖြစ်ပါတယ်เนาะကဲပထမအဦးဆုံးတနင်္ဂနွေသားသမီးတွေအတွက်တဲတော်ချူလိုက်ပါပြီเนาะတနင်္ဂနွေသားသမီးတွေအတွက်တဲတော်က9ချက်ไอ้9ချက်မှာပထမဆုံးကတော့တနင်္ဂနွေသားသမီးတွေအလုတ်ကိုင်းအလုတ်ကိုင်းနဲ့ပတ်သက်ရင်เนาะဆက်လက်ပါတဲ့လောက်ဆိုတာအလုတ်ဝီးလောက်ပေါ့ကြောရှင်ချင်းစိတ်ချမ်းသာရခြင်းဖြစ်မှာအဲ့တော့တနင်္ဂနွေသားသမီးတွေကကံစားတာကောင်းတယ်အလုတ်ကိုင်းအကျန်းသီးတွေကောင်းတယ်6ခန်းကိုကိုးစားပြုတယ်တောက်ကြကြိုးကိုးစားပြုတယ် Venus ဂျိုကိုကိုးစားပြုLine อ่ะခဏခဏကြာနေတယ်เนาะ Line อ่ะခဏခဏကြာနေအဲ့ဒါလေးတောင်းပါเนาะအဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့မြန်မြန်လေးသွားပါမယ်เนาะဟိုဖြစ်ကြတဲ့တန်းလည်းမဖြစ်ဘူးမြန်မြန်လေးလည်းဖြစ်အောင်ကျွန်တော်တို့အလုတ်ကိုင်းတွေအကျန်းသီးတွေစိတ်ကူးတွေရည်ရွယ်ချက်တွေအဖက်ဖက်ကနေအဆင်ပြေမယ်เนาะကိုချစ်တဲ့လူတွေရဲ့ကုညီပန်းဘုရားခလန်တွေအောင်မြင်မှုရတတ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ခွဲပလား10လုံးနမိတ်အဲ့တော့ဆွေမျိုးသားချင်းတွေကိုကုညီနိုင်တာတို့ထောက်ပံ့နိုင်တာတို့ဖြစ်မယ်လူမှုရေးနဲ့ပတ်သက်ရင်တော့ဓာနမိတ်ကြတယ်ဓာနမိတ်ဆိုတော့ပြဿနာဖြေရှင်းရတာမျိုးဖြစ်တတ်တယ်အဲ့တော့လူမှုရေးနဲ့ပတ်သက်ပြီးတော့အတိုက်ခံညားတတ်တယ်ဘိုင်းထင်နေတယ်နော်ငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျဲပွင့်နမိတ်ကျဲပွင့်နမိတ်ဆိုတော့တလင်းကလေးသားသမီးတွေအတွက်ငွေကံအင်မတန်ကောင်းတယ်ပေါ့နော်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်စိတ်ချမ်းသာရောက်ပေါက်ရလန်းတွေပေါ်ပေါက်လာတတ်တယ်မမျော်လင့်မနဲ့ငွေစုလိုက်တွန်းလိုက်ဝင်ကိန်းနေပါလေကြုံတယ်အဲ့တော့ရုပ်တရက်မမျော်လင့်မနဲ့ငွေဝင်ကိန်းရှိတဲ့အတွက်ထီထိုးတာတို့ကျဲထိုးတာလိုအဲ့ဒါမျိုးလေးတွေလှုပ်ဆောင်ပြင်ပါကျမကြီးနဲ့ပတ်သက်ရင်တော့ခွဲစိတ်ကုသပြီးတော့အောင်မြင်မှုရမယ်ကံကြမ္မာမျိုးရှိပါအဲ့တော့ကျမကြီးကံတာကောင်းမယ်အောင်မြင်မှုရမယ်တရဘူးနမိတ်ဖြစ်ပါတယ်ဒါနမိတ်ဖြစ်တဲ့အတွက်ရုပ်တရက်မမျော်လင့်မနဲ့စေယုံစေကန်းနေမှာခွဲစိတ်ကုသရတာမျိုးတွေကြုံရတတ်ပါနောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ခွဲခလားလေးကနေပြီးတော့ရေးသေးဖြာကြနေတဲ့နမိတ်အေဂျန်ချင်းကိုညွန်ပြအဲ့တော့စာမွေးဖြေဖို့ကြောင်းတက်ဖို့သင်တန်းတက်ဖို့ကြိုးစားအထုတ်နေတယ်တင်းငွေသားသမီးများဧကံမုတ်ကြအစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကြုံရတတ်ပါတယ်နော်နောက်တင်းငွေသားသမီးတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒုက္ခတဲ့နမိတ်ကြအဲ့တော့မိသားစုကိစ္စတွေကိုအကြောင်းပြုပြီးတော့ညီကောင်မကိစ္စတွေကိုအကြောင်းပြုပြီးတော့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှောင့်နှေးမှုတွေကြုံရတတ်တယ်ကြံ့ကြာမှုတွေကြုံရတတ်တယ်အိမ်တော်တွေမှာဆိုရင်လည်းပဲဆွေမျိုးသားချင်းကိစ္စတွေမှာအကြောင်းပြုပြီးတော့အိမ်တော်ကြီးမှာအဆင်မပြေမှုလေးတွေကြုံရတတ်တဲ့အကြောင်းကျွန်တော်တို့မိတ်ဆွေတနင်္ဂနွေသားသမီးတွေရဲ့အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့ကံတာတာကိုပြောပါဆိုရင်တော့ကံတာတာဒီသူတစ်ပါးကိစ္စကြောင့်အခြေအိမ်တော်ကြီးတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာအကဲအကဲလေးတွေကြုံရတတ်တဲ့အချိန်ကာလမျိုးလေးဖြစ်တတ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့တနင်္ဂနွေသားသမီးတွေအတွက်ကံကောင်းစေတဲ့အရာအနဲ့ရောင်နဲ့အဖြူရောင်နဲ့ကောင်းပါလေ။ထီတို့တာတို့ကံသမ်းမဲတို့တာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်ခွန်စနှဲ့စုံနှဲ့စားခနဲ့စုံစတဲ့ဒီနံပါတ်တွေကိုရှာပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနန်းကြီးတုတ်နန်းကြီးတုတ်တက်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ဆောတင်းလာသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တဲတော်နမိတ်ကတော့တောတဲ့တောဆိုတာကမ္ဘာလောကဆိုတဲ့နမိတ်ကြပါလေကမ္ဘာလောကနမိတ်ကကြတော့ကြည်မာခြင်းကျယ်ပြန့်ခြင်းအောင်မြင်ခြင်းလူမျိုးသားဘာသာကြားတွေနဲ့ပတ်သက်တဲ့နိုင်ငံသားတိုင်းပြည်တွေနဲ့ပတ်သက်အဲ့တော့တနင်္လာသားသမီးတွေကအင်မတန်မှအလုတ်ကိုင်းနဲ့ပတ်သက်ရင်ရှိတယ်ပေါင်းစင်းဆက်ဆံရေးတွေအဆင်ပြေဖို့ရှိတယ်နိုင်ငံသားအတိုင်းပြည်တွေမှာသွားပြီးတော့အလုတ်ရှာဖွေဖို့စူးစမ်းအထောက်နေတဲ့တနင်္လာသားသမီးတွေဆိုရင်အလုတ်ကိုင်းခွင့်ရခွင့်လန်းတွေလွယ်လွယ်ကူကူရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါနောက်ကိုပိုင်စည်းပွားရေးလုပ်ငန်းစတင်ဖို့အတွက်စူးစမ်းအထောက်နေတဲ့နော်တနင်္လာသားသမီးတွေအလုတ်ကိုင်းခွင့်ရခွင့်လန်းတွေကံစားတာတွေကောင်းပါတယ်နော်နဝနိကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်လည်းပူပန်တော့ကကင်းချင်းအစဉ်ပြေချင်းကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲမှာနိုင်ငံသားတင်မောကိစ္စတွေအောင်မြင်သွားတာမျိုးတွေသတင်းကောင်းတွေကြားရတတ်ပါ
တင်းလာသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်ရင်တော့စိတ်ဓာတ်ကြစရာအဖြစ်အပျက်တွေကြုံရတတ်တယ်ငွေကုန်ကြီးကြဖြစ်စရာအဖြစ်အပျက်တွေကြုံရတတ်ပါအဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေကိုအကြောင်းပြုပြီးတော့ငွေကုန်ကြီးကြတွေငွေကြေးထည့်ဝင်စိုက်ဝင်မှုတွေကြုံရတတ်ပါလေကောင်းမကောင်းဆိုရင်မကောင်းပါနောက်တင်းလာသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကြံစည်တာကတော့ကျဲပွင့်နှစ်ပွင့်ကျဲပွင့်နှစ်ပွင့်တော့ကျဲပွင့်ရဲ့အဓိပ္ပာယ်ကတော့ infinity ပဲ infinity တော့ကြံစည်တာကောင်းတာပေါ့လေပတ်ချင်းတွေကိုညွန်ပြအဲ့တော့တင်းလာသားသမီးတွေဟာငွေကြေးနဲ့ပတ်သက်ရင်ကံတရာကောင်းတယ်။ငွေကြေးတွေလေပတ်ဖို့ရှိတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့ပူပန်သောကတွေကင်းဝေးသွားဖို့ရှိတယ်။ငွေကြေးနဲ့ပတ်သက်ရင်အဆင်ပြေသွားဖို့ရှိတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့တွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကြတယ်။ကျမ်းမာရေးချူကြခြင်းကျမ်းမာရင်အနှဲငယ်ညံ့ခြင်းတွေဖြစ်တတ်ပါ။အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့လေဂယူဆိုင်ဖို့လိုအပ်ပါ။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့စေယထားဆိုတဲ့နမိတ်ကြတယ်။အဲ့တော့အခက်အခဲတွေကြားရတာပညာရေးကိစ္စစာမွေးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးချွန်ခြင်းထက်မြက်ခြင်းအောင်မြင်မှုရခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အခြေရင်းတော်ရင်းနဲ့ပတ်သက်တဲ့နမိတ်ဟိုဒီမှာဟိုဒီမှာကုသလာတဲ့ကျန်တင်းလာသားသမီးတွေရဲ့အခြေရင်းတော်ရင်းနဲ့ပတ်သက်တဲ့ကံတာတာဒီကျဲပွင်း၃ပွင့်ဆိုတဲ့နမိတ်ကြပါတယ်ကျဲပွင်း၃ပွင့်ရဲ့အဓိပ္ပာယ်ကတော့ဘုရားကျောင်းနယံမှာကပြေးကျောက်စာထိုးခြင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတော့အခြေရင်းတော်ရင်းနဲ့ပတ်သက်ရင်ကံတာတာကောင်းမယ်စိတ်ချမ်းသာရမယ်လက်ထပ်ထိန်းများခြင်းကိစ္စမင်္ဂလာကိစ္စတွေအောင်မြင်ไลน์อ่ะตลอดไม่กลางนะไลน์อ่ะตลอดไม่กลางตินลาดาตมี่ฤทธิ์ด้วยอโจเป้เลยกันก้องเสียได้อย่างผมบอกไปเลยเนาะอวายองเนี่ยอเนยองเนี่ยก้องมากิโตราฤกันซ้ําแม่ตุราฤวาทนาบาได้ตินลาดาตมี่ฤทธิ์ส่วนงาซา9ซอง9ซา5ซองซะได้นัมเบอร์ดิโอชาพี่แล้วโทรบาญาติสวบญาติจินกูรอญาติจิโอปองมงท้อบัดตุ5ฉะปองมงท้อบัดตุ5ฉะตุมงมุบบัดตุ5ตุကလူပူဇော်ပြီးတော့ဆူတောင်းမှာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်အတိတ်ကအင်္ဂါသားသမီးတွေရဲ့အလုပ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျဲပွင်း၈ပွင့်နမိတ်ကြပါတယ်ကျဲပွင်း၈ပွင့်ဆိုတာကျဲပွင့်ဆိုတာအောင်မြင်ခြင်းပါပဲနော်အောင်မြင်ခြင်းတွေကိုကိုယ်တိုင်ထွန်းထုတ်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အောင်မြင်ခြင်းကိုနမိတ်ဖတ်ပါတယ်အဲ့တော့အင်္ဂါမအလုပ်ကိုင်းနဲ့ပတ်သက်ပြီးတော့နေမနာညမာလုပ်ကိုင်းရတတ်တဲ့အချိန်ကာလဖြစ်တတ်တယ်အောင်မြင်ခြင်းတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတော့အင်္ဂါသားသမီးတွေကအလုံးနဲ့ပတ်သက်ပြီးတော့ကံစားတာအင်မတန်မှကောင်းပါအလုံးကံကောင်းတယ်စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းကြုံမယ်ယာတုတို့တာတွေလာတာတို့တာတွေနေရာကောင်းမရတာတွေအလုံးနဲ့ပတ်သက်ပြီးတော့ဒါအင်မတန်မှကောင်းတယ်နော်အလုံးမှဆိုရင်လည်းအလုံးကတော့တော့အကျိုးများတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်အလုံးနဲ့ပတ်သက်တယ်အင်္ဂါသားသမီးတွေကအလုံးကံကောင်းတယ်အဲ့တော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေဆိုရင်လည်းအောင်မြင်မှုရတတ်တယ်ကုမ္ပဏီလုပ်ငန်းတွေဆိုရင်လည်းအောင်မြင်မှုရတတ်တယ်နောက်တစ်ခုကမိမိရည်ရွယ်ချက်အပြည့်နဲ့ပေါ့နော်စ조사နေတဲ့အားထုတ်နေတဲ့ကိစ္စတွေမှာဆိုရင်နံပါတ်1ကဆွေမျိုးသားချင်းနေတဲ့ပတ်သက်တဲ့နမိတ်ကတော့ကျဲပွင့်ဧကတိတဲ့ကျဲပွင့်ဧကတိဆိုတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းသတင်းကောင်းကြားရခြင်းတွေကြုံပါလိမ့်မယ်နော်ဆွေမျိုးသားချင်းနေပတ်သက်ပြီးတော့လူမှုရေးမှာကြတော့ဓာတ်တွေနောက်ကျောင်းမှာဓာတ်ဆိုင်နေတဲ့နမိတ်အဲ့တော့လူမှုရေးမကောင်းဘူးပေါ့အင်္ဂါသားသမီးတွေကလူမှုရေးကံတာတာမကောင်းလူမှုရေးတွေကြောင့်စိတ်ညစ်ရတတ်တယ်နောက်ကျောင်းကိုဓာတ်နဲ့တို့မဲ့ပြဿနာတွေကြုံတတ်တယ်လူယုံတတ်တဲ့ပြဿနာတွေကြုံရတတ်ပါเนาะအဲ့တော့လူမှုရေးသတိထားပါငွေကြေးနဲ့ပတ်သက်တဲ့ကိစ္စမှာကြတော့ဒီမှာဝိုင်းဝန်းပြီးတော့တိုက်ခိုက်ခံရတဲ့နမိတ်ကြပါအဲ့တော့ကိုယ်စိတ်ရင်းစရာနဲ့ပတ်သက်တဲ့ကိစ္စတွေလှုပ်ဆောင်နေတဲ့အင်္ဂါသားသမီးတွေဆိုရင်အထူးသတိထားတဲ့အချိန်ကာလဖြစ်ပါတယ်ပတ်စံချီးထားတယ်ငှားထားတယ်အာမခံထားတဲ့ကိစ္စတွေမှာဆိုရင်လည်းပဲကိုကတာဝန်ယူရတာမျိုးတွေအာမခံထားတဲ့ကိစ္စတွေမှာစိုက်ယောရတာမျိုးတွေဖြစ်တတ်ပါတယ်နောက်ကသူများကြီးကပတ်စံတွေချိထားတယ်ဆိုရင်လည်းဒီအချိန်မှာအတင်းအတောင်းခံရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်တဲ့ကံတာတာနည်းနည်းညံ့တယ်ငွေကြေးနဲ့ပတ်သက်တဲ့ကံတာတာဆိုရင်လည်းအတိုက်ခံတွေကြုံရတာမျိုးတွေဖြစ်တတ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးကတော့ကံကြမ္မာလဲဘိန်းနမိတ်ကံကြမ္မာလဲဘိန်းကဒီမှာကောင်းပါလေအဲ့တော့ကျမ်းမာရေးကံတာတာကောင်းမယ်စိတ်ချမ်းသာပျော်ရွှင်ရမယ်ခံစားနေရတဲ့ယောဂဝေဒနာတွေသက်သာပျော်ကင်းတတ်ပါနောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့အခက်အခဲကြားကနေပြီးတော့ကျဲပွင့်၅ပွင့်ဆိုတော့အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့သင်တန်းတက်ဖို့ကိစ္စတွေအကြောင်းတက်ဖို့ကိစ္စတွေမှာငွေကြေးနဲ့ပတ်သက်ပြီးတော့ရုံးကန်ရတယ်၊စ조사ရတယ်၊အားထုတ်ရတယ်ဒီကြားထဲမှာတော့အောင်မြင်မှုရနိုင်တဲ့အခြေအနေမျိုးရှိပါတယ်။အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကံတာမှာကြတော့အခက်အခဲကြုံပြီးတော့မှအောင်မြင်မှုရသွားနိုင်တဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့အချက်တူအခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေအိမ်တော်ပြုဖို့ကိစ္စတွေစိတ်ဆက်ကြောင်းလမ်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့အခက်အခဲလေးတွေကြုံတတ်တယ်၊ကြုံပြီးတော့မှမိမိစိတ်တိုင်းကြဖြစ်မြောက်အောင်မြင်သွားတဲ့အချိန်ကလာဖြစ်ပါတယ်။ဒါအင်္ဂါသားသမီးတွေတပတ်တာကာလမှာအတွေ့ကြုံရမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော့နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်ဒါတွေတွေကဗုဒ္ဓဟူသားသမီးတွေအလောက်ကိုင်းနဲ့ပတ်သက်တဲ့ကံတာတာအဲ့ခွဲပလာရှစ်လုံးနမိတ်ပေါ့နော်ခွဲပလာရှစ်လုံးကကံတာတာကောင်းပါတယ်
ခပလားရှင်လုံးဒီကံကောင်းခြင်းတွေကိုညွန်ပြတယ်အစဉ်ပြေခြင်းတွေကိုညွန်ပြတယ်အောင်မြင်ခြင်းတွေကိုညွန်ပြတယ်အဲ့ဒါသာသမီတွေရာတဲ့နော်ဘုရဟုသာသမီတွေရာ6ရက်နေ့ရနေ7ရက်နေ့တရားကာလတွေမှာအလောက်ကံခွင့်ခွင့်လန်းနေကောင်းမှုရှိတယ်အလောက်ကံနေအစဉ်ပြေဖို့ရှိတယ်အောင်မြင်မှုရမယ့်ကံတာမျိုးရှိတယ်ဘလောက်ကောင်းတဲ့အလောက်ကိုပဲဖြစ်ဖြစ်စိတ်ကုန်နေတာတို့အဲ့တော့အလောက်ကံခွင့်ခွင့်လန်းနေနဲ့ပတ်သက်ပြီးတော့တဲ့နော်အလောကံခွေးခွင်းလန်းတွေနဲ့ပတ်သက်ပြီးတော့အာအောင်မြင်မယ်ကံတရာကောင်းတယ်ဒီဒီမှာအလောပြောင်းရင်ကောင်းမကောင်းဆိုရင်မကောင်းပါဘူးနော်အလောပြောင်းရင်ကောင်းမကောင်းဆိုရင်မကောင်းလက်ရှိသီးပွားရောဖြုတ်ပြီးတခြားသီးပွားရေးလုပ်မယ်လို့စိတ်ကူးပေါ်နေတတ်ပါတယ်ကောင်းမကောင်းဆိုရင်မကောင်းပါဘူးမေ့လို့ပါနောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကျတော့နှလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ဆိုတာအဆင်မပြေဖြစ်တတ်ပါလေနော်စိတ်ညစ်ရတတ်တယ်ဆွေမျိုးသားချင်းကိစ္စလူမှုရေးနဲ့ပတ်သက်မှာကျတော့အောင်မြင်မှုရတယ်လူကြည့်လူကင်များမယ်ပေါင်းသင်းသက်သာရေးတွေဆင်ပြေမယ်လူအများကြီးချစ်ခင်မှုလေးစားမှုကိုခံရတယ်ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းတွေရဲ့အပေတကာအပေအချမ်းကောင်းညံကောင်းတွေကိုလိုက်လို့တဲ့အတွက်ကံတတာကောင်းတတ်ပါတယ်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ justice တဲ့ justice ဆိုတာတရားမျှတခြင်းနမိတ်ပေါ့နော်ငွေချင်းနဲ့ပတ်သက်ရင်တော့ပြဿနာနည်းနည်းတော့ဖြစ်တတ်တယ်သို့တော့အဆင်ပြေသွားတာမျိုးတွေကြုံရတတ်ပါကျမရင်းနဲ့ပတ်သက်ရင်တော့ခွဲပလားဆယ်လုံးဆိုတာပျော်ရွှင်ခြင်းနမိတ်ကြတာပေါ့အဲ့တော့ဘုရိုးသားသမီးတွေအတွက်ကျမရင်းနဲ့ပတ်သက်ရင်စိုးစိုးရွားရွားအညာအကိုက်တွေတည်တည်မမအညာအကိုက်တွေမရှိပါဘူး။ဒါကြောင့်ကျမ်းမာရေးကံတာကောင်းမယ်။နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကိန်းသာဘယင်နမိတ်ဘယင်နမိတ်ကြတော့ကံတာကောင်းခြင်းတွေကိုညွှန်ပြတာပေါ့။အဲ့တော့ဗုဒ္ဓဘာသာသမီးတွေရဲ့စောင်းမွဲပြေဖို့ကိစ္စတွေ၊အင်တာဗျူးခေပြင်မဲ့ကိစ္စတွေ၊သင်တန်းတက်မဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလာ။အခြေအနေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ရဲရိုက်ကြီးတစ်ခုကိုမိုးကြိုးပစ်ပြီးတော့ပြောကြတဲ့နမိတ်ကြတယ်ပေါ့နော်။ဒီနမိတ်ကကြတော့မိဘအကြီးငယ်တွေလူကြီးသူမတွေအဖေအမေတွေရောက်ခမလောင်းတွေရောက်ခမတော့အခြေရေးအိမ်တော်ရေးနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အခြေရေးမှာကြတော့လူငယ်သဘာဝအဆင်ပြေတတ်တဲ့အိမ်တော်ရေးမှာကြတော့အိမ်တော်တွေအချင်းချင်းအဆင်ပြေတတ်တယ်။မပြေတာကတော့မိဘတွေကြောင့်အဆင်မပြေဖြစ်တတ်တယ်။ရောက်ခမတွေကြောင့်အဆင်မပြေဖြစ်တတ်ပါလေ။အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းကတော့အနီရောင်နဲ့ညီညွတ်ရောင်နဲ့ကောင်းပါလေ။အနီရောင်ကောင်းတယ်ညီညွတ်ရောင်ကောင်းတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတဲ့အစာ3ဆုံး3စာ1ဆုံးစတဲ့နံပါတ်တွေကိုချပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတဲ့ပုံတို့ခေါက်ဆွဲတဲ့ကတ်လူပူသွားပြီးတော့ဆူတောင်းပါတဲ့အញ្ញံခိုက်တွေပြေသွားပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ကဲကျာသာပရိသတ်သမီးတွေအတွက်တဲရောက9ချက်တယ်ရောက9ကြာတော့နံပါတ်1ကအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့မြင်းစီရဲမက်ကကျယ်ပွင့်ကိုတည်ဆောင်လာတဲ့နမိတ်ဆိုတော့ခရီးသွားရတာပေါ့နော်ကြာသာပရိသတ်သမီးတွေကအလုတ်ကိစ္စအတွက်ခရီးသွားရတယ်နောက်ရဝင်းမြေကြားနေပြီးတော့စောင်းတိုင်းနေတဲ့သတင်းကောင်းတွေကြားရတယ်အလုတ်နဲ့ပတ်သက်ပြီးတော့ကံတရာကောင်းခြင်းအစဉ်ပြေခြင်းစိတ်ချမ်းသာရခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဓာတုတို့ခြင်းတွေလာသာတို့ခြင်းတွေနေရာကောင်းရခြင်းတွေကြုံအလုတ်ကိစ္စနိုင်ငံသားတိုင်းပြည်တွေမှာအလုတ်လုပ်ဖို့အတွက်ကြိုးစားမဲ့ကိစ္စအားထုတ်မဲ့ကိစ္စဆိုရင်ဒီမှာမှကောင်းတယ်လို့အစဉ်ပြေတယ်လို့အောင်မြင်တယ်လို့ဖြစ်ပါတယ်နော်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကျယ်ပွင့်နမိတ်ကျယ်ပွင့်နမိတ်ဆိုတော့အလင်းအောင်ရတာပေါ့နော်။ဆွေမျိုးသားချင်းတွေကကိုယ့်ကိုကူညီပံ့ပိုးပေးပါလိမ့်မယ်။ဆွေမျိုးသားချင်းတွေကဒူးဝင်ကျဲဆိုတာလမ်းပြ။အဲတော့ဆွေမျိုးသားချင်းနဲ့ပတ်သက်ရင်အကျိုးကျေးဇူးခံစားရတတ်တယ်။နောက်တစ်ခုကလူမှုရေးပေါ့နော်။လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကျတော့ Queen သာဘယင်ဘယင်မနမိတ်တဲ့ဘယင်မနမိတ်တော့ကံတရာကောင်းပါလေလူမှုရေးအတိုက်ကြိုက်ခြင်းချင်းလူကြည့်လူကင်များခြင်းပေါင်းသင်းဆက်ဆံရေးအစဉ်ပြေခြင်းကဲဇာတာပရိသတ်သမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့နမိတ်တဲ့ငွေကြေးနဲ့ပတ်သက်တဲ့ကံကြတော့အမျိုးသမီးတွေအောင်ပွဲခံနေတဲ့နမိတ်တဲ့ဒီနမိတ်ကအင်မတန်ကောင်းပါငွေကြေးနဲ့ပတ်သက်ရင်စိတ်ချမ်းသာငွေကြေးနဲ့ပတ်သက်ပြီးတော့ပူပေါင်းဆောင်ရွက်မှုတွေကြုံတယ်ကို့မှာပတ်သက်မရှိတဲ့တော့မှသူများကအလိုလိုနည်းနဲ့လာထုတ်ပေးတာမျိုးတွေဖြစ်တတ်ပါတော့ငွေကံကောင်းပါလေနော်ဂျာလာပရိသသမီးတွေကငွေကြေးကံတာကောင်းနော်ဂျာလာပရိသသမီးတွေရဲ့ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်နော်စေဝါကုသခံယူပြီးတော့အောင်မြင်မဲ့ကံတာမျိုးရှိတယ်လက်အန်တွေမရှိပါနော်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စသင်္นานနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ဓာကုလက်နမိတ်ပေါ့နော်ဓာကုလက်နမိတ်ဆိုတော့နည်းနည်းလေးညံ့တယ်အဲတော့စာမွေးကိစ္စတွေအင်တာဗျူးကိစ္စတွေနော်ဗီဇာကိစ္စတွေအဲ့လိုပဲစောင့်စားပြီးတော့နော်နောက်ဂျာတာပရိသတ်သမီးတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စအဲ့ပွဲပလာနှလုံးနဲ့ဒီမှာလူလင်တယောက်နဲ့လုံမပြိုတယောက်ခွဲပလာတွေကိုလဲလဲနေတယ်ချစ်ခင်မြတ်နိုးနေတယ်တင်ဂိတာသမီးဖြစ်ပါအဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်
လိုင်းကတော်တော်ညံ့အဲ့တော့ချေအိမ်တော်ရင်းနဲ့ပတ်သက်ရင်ဇာတာပရိသတ်သမီးတွေကကံတာကောင်းပါတယ်စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတဲ့နော်ချစ်သူမရသေးတဲ့လူဟာချစ်သူရမယ်အိမ်တော်သေးလေးအဆင်ပြေမယ်တဲ့နော်အဲ့တော့ဇာတာပရိသတ်သမီးတွေအတွက်အကျိုးပေးတယ်ကံကောင်းစေတဲ့အကြောင်းနဲ့အဖြူရောင်နဲ့အဆိတ်ရောင်နဲ့ကောင်းပါအော်ဒီတို့ဓာရီကံသမဲတို့ဓာရီဝါသနာပါတဲ့ဇာတာပရိသတ်သမီးတွေဆိုရင်နှစ်အစ၄ဆုံး၄စာနှစ်ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကောရေခေါဆွဲတို့ကရေကရာတို့ကြက်ရှာ၆လက်တို့လက်ဖက်ရည်နဲ့ကိမ့်မုံတို့တခုမဟုတ်တခုပေါ့နော်တက်လူပူသွားပြီးတော့ဆုတောင်းပါအညာအကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာသန္တရရှိသွားစီမှာဖြစ်ပါတယ်နော်အဲ့တော့နံပါတ်၁ကတောက်ကြသားသမီးများကြီးအလုတ်အကိုင်းနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ Queen ဆိုတာဗေယမနိမိတ်ဗေယမနိမိတ်ဒီကံသာတာကောင်းတယ်ဘယမနမိတ်ကကံတာတာကောင်းနေစိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းဖြစ်မယ်အလိုရှိရာကိုဖန်တီးနိုင်တဲ့အချိန်ကာလဖြစ်မယ်အလုံးမှာယာတုတို့ခြင်းလာတာတို့ခြင်းနေရာကောင်းရခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အလုံးနဲ့ပတ်သက်ရင်တောက်ကြသားသမီးတွေဒီအင်မတမကံတာတာကောင်းပါနောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ပုံကြီးနမိတ်ပုံကြီးနမိတ်ဆိုတော့အလှူဒါနတွေအတူတကွာဆောင်ရွက်ရတတ်တာပေါ့နော်အဲ့တော့မိသားစုဆွေမျိုးသားချင်းတွေထဲမှာအလှူကိစ္စတွေဆောင်ရွက်ရတတ်တယ်နောက်တစ်ခုကကျဲပွင့်ခုနှစ်ပွင့်ဟာလူမှုရေးလူမှုရေးနဲ့ပတ်သက်ရင်တော့ကံတာတာစိတ်မောလူမောကြုံရတတ်ပါလေနော်ငွေကြေးလူမှုရေးတွေနဲ့ငွေကြေးကိစ္စတွေမှာရှုပ်ထွေးတတ်တယ်အဲ့တော့ကစိတ်ပင်ပန်းလူပင်ပန်းကြုံရတတ်ပါလေနောက်ငွေကြေးနဲ့ပတ်သက်တဲ့ကံတာတာမှာကျတော့တစေကတ်ကြရင်တစေသတော့ငွေလိန်ကန်တတ်တာပေါ့နော်မာယာပရိယေလိန်လေလှဲပြားခြင်းနေနဲ့ကြုံရတတ်ပါလေအဲ့တော့ဒါတောက်ကြသားသမီးတွေကငွေလိန်ကန်တတ်တဲ့အချိန်ဖြစ်တဲ့အတွက်ပတ်စံချီတာငါတာအာမခံတာတွေမလုပ်တင်ပါအောင်နော်သောကျမ်းမာရေးနဲ့ပတ်သက်ရင်တော့မေရောဤကကြတယ်မေရောဤရဲ့အတိတ်ပြရကြတော့အေဂျန်ချင်း၊သာယာချင်း၊ကျမ်းမာချင်းဖြစ်တဲ့အတွက်သောကြသားသမီးတွေအတွက်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အစိုးအညံ့ခိုင်ကြီးကြီးမားမားမရှိပါဘူး။ဒါပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းကိစ္စတွေ၊စာမွက်ပြင်မဲ့ကိစ္စတွေအတွက်ဆိုရင်ရွှေကလပ်ကိုတည်ဆောင်လာတဲ့နမိတ်အင်မတန်ကောင်းပါ။အဲ့တော့သင်တန်းကိစ္စ၊စာမွက်ပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေကောင်းပါတယ်နော်။နောက်အချင်းတော်ရေးနဲ့ပတ်သက်တဲ့ကံတာရာမှာကြတော့တော့ဓာတ်ခုနှစ်လက်နမိတ်ပေါ့နော်ရှစ်တူကကောင်းမလားနောက်ပြန်ဆိုရင်ကောင်းမလားဆိုတော့နမိတ်မျိုးဖြစ်ပါလေအဲ့တော့ခြေသူအသင်းနဲ့ခြေသူအဟောင်းကြားအိမ်တော်အသင်းနဲ့အိမ်တော်အဟောင်းကြားမှာစိတ်ကဓာတ်များနေရတတ်တဲ့အချိန်ကလာဖြစ်ပါလေခြေတူရင်ကောင်းမလားနောက်ဆိုရင်ကောင်းမလားကွဲရင်ကောင်းမလားအသင်းနဲ့ပေါင်းရင်ကောင်းမလားအဟောင်းနဲ့ပေါင်းရင်ကောင်းမလားအဲ့လိုမျိုးတောက်ကြသားသမီးတွေအခြေရေအိမ်တော်ရင်းနဲ့ပတ်သက်ရင်ခြေသူနှစ်ဦးကြားဓာတ်များတတ်တဲ့အိမ်တော်ပဲနှစ်ဦးကြားမှာဓာတ်များတတ်တဲ့အချိန်ကလာမျိုးတွေဖြစ်တတ်ပါလေနော်တော့တောက်ကြသားသမီးတွေတော့အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းတွေတော့နီညိုရောင်နဲ့အဝါရောင်နဲ့ကောင်းပါလေ။နောက်ဓီတို့ဓာရီကံသမဲတို့ဓာရီဝါသနာပါလေမိတ်ဆွေတွေ၃စာ၅ဆုံးတို့၅စာ၃ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစပယ်ပန်း၈ကုံသုံးမဟုတ်ပေါက်စီ၃လုံးကတ်လူပူတော်ပြီးတော့ဆုတောင်းပါ။တောက်ကြသားသမီးတွေအညာအကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်။အဲ့တော့စနေသားသမီးတွေရဲ့နံပါတ်1ကအလုတ်အကိုင်းနဲ့အလုတ်အကိုင်းနဲ့ပတ်သက်ရင်တော့ဒုတ်ကိုဒုတ်ဆယ်ချောင်းနမိတ်ပေါ့နော်ဒုတ်ဆယ်ချောင်းနမိတ်ဆိုတော့မနိုင်ဝင်ထမ်းနေရတဲ့နမိတ်ဖြစ်တယ်စနေသားသမီးတွေကမနိုင်မနှင်းနေဖြစ်နေတယ်အဲ့တော့အလုတ်နဲ့ပတ်သက်ပြီးတော့စိတ်မောလူမောဖြစ်နေရတာပါလေအလုတ်မှာတာဝန်ဝိတ္တရတွေများပြားနေတတ်တယ်တာဝန်ဝိတ္တရတွေများပြားနေတတ်တယ်အလုတ်ထွက်ကျင်လာလဲမထွက်နိုင်ဖြစ်တတ်ဖြစ်နေတတ်တယ်နော်အလုတ်က2ယောက်စာ3ယောက်စာ5ယောက်တည်းထမ်းရွက်နေရတတ်အဲ့တော့စနေသားသမီးတွေကိုအကြံဉာဏ်အလုတ်ကင်နဲ့ပတ်သက်ပြီးတော့အကြံဉာဏ်ပေးချင်တာကတော့နိုင်တဲ့လောက်ပဲလုပ်ပါနော်မနိုင်ဝင်မထမ်းပါနဲ့မနိုင်ဝင်မထမ်းပါနဲ့အကုန်လုံးထင့်ငော်နေတတ်တာပါနော်ထင့်ငော်နေတတ်တယ်အလုတ်ထွက်ကျင်တာလည်းမထွက်ရပြောင်းကျင်တာလည်းမပြောင်းရရွှေ့ကျင်တာလည်းမရွှေ့ရဓာတုတိုးကျင်တာလည်းမတိုးရအဲ့လိုမျိုးတွေကြုံနေရတတ်ပါပဲနော်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှကြတော့ဓာနမိတ်ကြတယ်ဓာနမိတ်ကကြတော့ကရုဏာရှင်နဲ့ကရုဏာခင်တဲ့။ဟောကျေးဇူးတင်ပါတယ်နော်။အဲ့တော့စနေသားသမီးတွေကဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့မမျှော်လင့်မနဲ့အတိုက်ခံဖြစ်တတ်တယ်။မမျှော်လင့်မနဲ့အနှောက်အယှက်ဖြစ်တတ်တယ်။မမျှော်လင့်မနဲ့အဆင်မပြေဖြစ်တတ်ပါတယ်။နံပါတ်3ကတော့လူမှုရေးပေါ့နော်။လူမှုရေးကံတာတာတွေကတော့ကောင်းပါတယ်။ကိုယ့်ရဲ့မိတ်ဆွေတွေ၊ကိုယ့်ရဲ့အပေါင်းအသင်းတွေ၊ကိုယ့်ရဲ့တကယ်ချင်းတွေကိုယ့်ဘုံမှာကောင်းမဲ့ကံတာတာမျိုးရှိပါတယ်။ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာကျတော့တဖူးတဲ့။တဖူးဆိုတာအယူကတ်ကြတာပေါ့နော်။တော်စနေသားသမီးတွေကငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ညစ်နေရတယ်။ငွေကြေးကိုအကြောင်းပြုပြီးတော့ပူပန်နေရတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့မိုက်လုံးနဲ့မိတတ်တယ်။မလုံတဲ့နာကိုလုံမိတတ်တယ်။မနိုင်တဲ့ဝင်ကိုထမ်းမိတတ်တယ်။တော်စနေသားသမီးတွေကငွေကြေးအဝင်ထွက်နဲ့ပတ်သက်တဲ့ကိစ္စတွေမှာပြန်လည်ပြီးတော့အပြန်ပြန်လည်လည်သုံးသပ်ဖို့လိုပါတယ်နော်။
လုံးထွက်တဲ့ငွေလားကုန်တဲ့ငွေလားကျတဲ့ငွေလားအဲ့ဒါတွေကိုအပြန်ပြန်လန်လန်ပြန်ပြီးတော့သုံးသပ်တယ်။ဒါတို့ကတချို့ကနှလုံးသုံးလုံးဘောလုံးပဲလောင်းကစားနဲ့ပတ်သက်ပြီးတော့ဆုံးကျုံနှင်းမြုပ်မှုတွေများနေတဲ့စနေသားသမီးတွေဆိုရင်ရက်တင်တာတွေကိုရက်တင်ပါနော်ရှေ့တလန်းလန်းလိုက်ရင်ကြောက်တဲ့မှာကျသွားတယ်ပေါ့။အဲ့တော့မနိုင်တဲ့ခုနကပြောခဲ့တဲ့တဲမှာလည်းမနိုင်ဝင်မထမ်းနဲ့ဆိုတာပါပါတယ်။ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းမိုက်တွင်မနဲ့နဲ့အဝင်အထွက်အကုန်ကြကိစ္စတွေမှာစီစစ်ပါနော်အာနာရာတွေတနာရာတွေအာမကန္နာတွေမလုတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်တစ်ခုကကျမ်းမာရေကျမ်းမာရေကတော့စိတ်ချမ်းသာပြောရှင်ရမယ်ပေါ့နော်။ကျမ်းမာရေကန္နာတာအင်မတန်မှကောင်းပါတယ်။ဒါတော့မိတ်ဆွေအပေါင်းအသင်းတကယ်ချင်းနေနဲ့ပတ်သက်ပြီးတော့သေမင်းကတ်ကြတယ်သေမင်းဆိုတော့ဝေးကွာတာပေါ့နော်။ဝေးကွာတယ်လမ်းခွဲရတယ်အဲ့လိုမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့ကိုယ့်ရဲ့အပေါင်းအသင်းတကယ်ချင်းနေနဲ့ပတ်သက်ပြီးတော့မမျှော်လင့်မဲနဲ့လမ်းခွဲရတာမျိုးတွေဖြစ်တတ်ပါတယ်။နောက်တစ်ခုကသင်တန်းတက်မယ်လို့ရည်ရွယ်ပြီးမှပြတ်သွားတာမျိုးတွေကြုံရတတ်ပါတယ်။တနေသားသမီးတွေရဲ့ခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကင်းဆိုတာဒုတ်ချောင်းနမိတ်ပေါ့နော်ဒုတ်ချောင်းနမိတ်ဆိုတာအင်မတန်ကောင်းပါအင်မတန်ကောင်းပါလေအဲ့တော့အခြေအကံတရာကောင်းတယ်အိမ်တော်ကြီးကံတရာကောင်းတယ်ချစ်သူအစ်စ်အိမ်တော်အစ်စ်ကြတတ်တယ်ရတတ်တယ်စိတ်ချမ်းသာရတတ်တယ်ပေါ့နော်တနေသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းကကြတော့အစိမ်းရောင်အစိမ်းရောင်နောက်တစ်ခုကအပြာရောင်အကျိုးပေးပါတယ်နော်အစိမ်းရောင်နဲ့အပြာရောင်နဲ့အကျိုးပေးပါတယ်နောက်တီထိုးတာတွေကံသမဲ့တို့တာတွေဝါသနာပါတဲ့တနေသားသမီးတွေဆိုရင်၄အစာ6အစုံ6အစာ4အစုံစတဲ့နံပါတ်တွေရှာပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုမြတ်စွာလုံးစုံပေါ်တယ်တယတိတယတိကတ်လူပူသွားပြီးတော့ဆုတောင်းပါနော်တယတိကတ်လူပူသွားပြီးတော့ဆုတောင်းလို့ရပါတယ်အញ្ញံခိုက်တွေပြေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်အမေအမေအမေယူတော်မူရဘာဝန်တော်သာဓုသာဓုသာဓုအားလုံးကြရမယ့်အမေအမေအမေယူတော်မူရဘာဝန်တော်သာဓုသာဓုသာဓုအားလုံးကြရမယ့်အမေအမေအမေယူတော်မူရဘာဝန်တော်သာဓုသာဓုသာဓုအမေကြရတယ်ဒီအားလုံးကိုစနေပါကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါစေတော့အနေရခက်သိင်းဖြစ်ခက်သိင်းကင်းရပါစေတော့စိတ်သွားတိုင်းကိုပါလူရာဆန္ဒပြည့်ဝနိုင်ကြပါစေတော့အားလုံးပဲကျမ်းမာကြပါစေချမ်းသာကြပါစေစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေချမ်းသာကြပါစေချမ်းသာကြပါစေခင်ဗျာကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးခုနှစ်သားသမီးအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေအန္တရာယ်ခက်သည်ခက်သည်ကင်းရပါ